i may story ကိုအပြင်သားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးတော့မယ့်ဇလန်လေးရတော့ဆိုင်ရီတူမော်အီဂရီရေးသားထားတဲ့၃၆ချပ်ကောင်တစ်စီဒုတိယပိုင်းကိုကျွန်တော်နေနှင်းကတင်ဆက်ပေးခြင်းပါတယ်ဟုတ်ကဲ့ဇလန်လေးမစတင်ခင်တော့ကျွန်တော်တို့ရဲ့ i may story channel ကနေခုလိုဖြစ်ရတဲ့ဆန်းနေခမီးရဇလန်လေးများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာ video တစ်တည်တိုင်းမှာသိရှိရဖို့အတွက်လေးဘီနာက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာဥစ္စာဆောင်ကုန်းရဲ့တောင်းမက်အဲ့ဒီနေရာကတော့ ကျုံနယ်ပိတ်ပေါင်းနေနဲ့ထူထဲနေပြီးတစ်ချိန်တုန်းကငလင်းနဲ့ညောင်ပြုတ်ပြဲသွားတဲ့ဇေဒီတခုရှိပါရင်အရင်ကဘယ်လိုရှိပြီးမပြောတတ်ပေမဲ့အခုတော့ကုံးမြင့်မို့မဖြစ်နေပြီးညောင်ပင်နဲ့ပင်ကြီးတပင်ရဲ့ဝါးမြုပ်ခြင်းကိုခင်ရတာကြောင့်ဇေဒီကိုယ်တော်တိတိပပမမြင်နိုင်တော့ပါဘူးဒီနေရာမှာတော့လူတွေစုကညရဲ့အမောင်အာကုန်နဲ့တတ်ဝင်လှှရှားနေပါရင်စုစုပေါင်း၃ရောက်ရှိပြီးတော့ခေါင်းဆောင်ဒီဝနဲ့အဖော်၂ရောက်ပါသူတို့၃ရောက်ရဲ့ရည်ရွယ်ချက်က ဖျားထားတာတွေကိုဖောက်ထွင်းယူဖို့ပါကုဒီဝသေးကြပါရင်တော့ရွာဖုန်းကြီးပြောတာကတော့တမိုင်းဝင်ဈေးကြီးပဲကွာရှင်းမင်းတွေကဘလို့ပဲဈေးကြီးတည်တယ်အဖိုးတန်ရတနာတွေကိုတော့ဈာပနာထဲ့စမြဲပဲကွာသူတို့ရဲ့လက်ထဲမှာတော့ပေါတူးတွေခေါ်ပြားတွေ ਨੇ အမှန်စစ်စစ်သူတို့တွေက36ကောင်ရဲတားကောင်တွေပါလဲမရှိရာမရှိအလုတ်ကိုလက်ကြောတင်းအောင်မလုပ်ချင်ပေအရက်ကိုတစ်ချိန်လုံးတောက်နေခြားတွေပါတချီတချီဝေးဝေးလန်လန်ကနွားတွေကိုခိုးပေါ်တပြီးတော့ တညာလည်းတိုက်တက်ပါလေ။ရတဲ့ငွေနဲ့36ကောင်ကိုပုံအောင်တောင်းတပါလေ။ပေါ်ကောင်ပေါ်ရင်တော့တုံးလိုက်ကြ၊ဖြုံးလိုက်ကြ။ရှုံးတဲ့ခါမှာတော့လက်မိုင်ချနဲ့တန်နေရာလည်နေကြပါလေ။အခုလည်းအကျွေးတွေကပတ်လည်နေတဲ့ဒီတော့ရရကျန်ကိုထုတ်ကြတာပါ။ဟေ့။ပေါ့ชုံးอยู่ရဲ့ကွာ။ဒီဥဒီကိုဖြိုစမ်း။ဖြားကြ။မင်းဒီဘက်ကတူ။ဆီယာဒီဝါကစီမံခံခွဲနေပြီးတော့သူကိုယ်တိုင်ကလည်းဝင်ပြီးတူနေပါလေ။ဟေ့အောင်လေ။အတန်နေတိတ်ပြီးမထွက်စင်းနေရော။ ဖြီးဖြီးတတ်တယ်သူကြောင်သူရဲ့ကောင်းမေါ်ကညာငဲ့ကြောင်ပြန်သွားပြီးလက် chain ကခဝေဝေးကိုကြည့်လိုက်တော့ဒီวะဟိုမှာဘာလဲကြည့်စမ်းဒါအေကာစတိုကံဘက်ကမီးယုံกว่าငါးခိုးတဲကောင်နေမောวะกว่าအတော်လှမ်းလည်းမရှိတာကြောင်သူတို့လည်းစိတ်မပူဝဲနဲ့ကိုရဲ့အလုပ်ကိုပဲဆက်ပြီးလုပ်ခဲ့ပါအချိန်ရှိတိုင်းလုံးလာဆိုင်ဖို့လိုဟာပါကိုဒီวะဒီဒီဘက်ရောဘာ throw ချင်လဲဗျဒေါင်ကတော့တူတူတိတ်တိတ်ခြေပန်းဆောင်းနေတဲ့အကောင်ပဲကွာ သူကြည့်ရတော့အမကိုချင်းကိုနည်းနည်းစဉ်းစားလိုက်အောင်ပဲကွာ။ဟာမနဲ့ဖြစ်မယ့်ထွက်တော့မဟု။အေးပါကွာအချိန်နေရမဲ။အဲဒီအချိန်မှာပဲလေဒုံလုံးကမြန်လာခဲ့တာကြောင့်တေးရနဲ့ဂိုင်းမင်းတွေကပိုပြီးတော့လှုပ်ရှားလာပါတယ်။ဒါနဲ့သူတို့လည်းအလိုလိုနေတဲ့သူတို့ရဲ့လက်တွေကအလိုလိုဆက်သွားပြီးတော့ပဝင်းရှင်ကိုအ�ဲခက်ပြီးကြီးနေပါလေ။ညီတန်လုံးလိုခြေတန်လုံးလုံးနဲ့တိတ်ကုန်မတဲခွေတဲ့အတန်တစ်ခုပါ။ဟာပြောင်းဒီဝဟိုမောဝဟိုမောခြုံစက်မှာတော့ မတက်ကြီးပေါ်ထွက်လာတဲ့တရံသုံးခုပါစပိန်နေကမြေကြီးပေါ်ပုံကျနေပြီးအရှိုးပြိုင်ပြိုင်မြေခုံးမွေးထူထူနဲ့မြက်တွင်းဟောက်ပတ်တည်းဘိုက်ကလည်းပုံပုံနေပါအသားရောင်ကတော့မိသွေးလိုမဲနက်မောင်းနေပါတယ်တရံသုံးခုကတော့ရှေ့ကိုတိုးလာကြပြီးသူတို့လေခဏအတွင်မှာတော့ကြက်တီးတင်နေကြပြီးတော့သတိပြန်ဝင်လာပါတယ်ဟာအမလေးတေးတေးတေးခခခရကြပါဗျတေးတေးအားလုံးလည်းမြေလုံးလေးပြုတ်ထက်ပြီးတော့ခြေဦးတရားကိုပြေးကြပါဗျ သူတို့ရဲ့လက်ထဲကပေါချုံးနေပေါပြားတွေလေအကုန်ထွက်ကြចံခဲ့ပါတယ်ဒီရှိတယ်ဆိုတော့ယောက် जा ၃ယောက်လေသွေးပြက်ခြောက်ချားပြီးတော့ဖဏောင်းတဲ့တင်မှာတသားတွေကြောက်အောင်ပြည့်ထွက်သွားပါတယ်တကယ်စင်းစိမကောင်းနဲ့မလုံထိုက်တဲ့သူတို့ပြူခဲ့တာကြောင်းအကျိုးရလက်ပါဒီနေ့ကတော့၃၆កောင်ဖွင့်မည့်ရဲ့ဖြစ်ပြီးထုံးစံတိုင်းပဲနေကုံးလေးရှိကရွှေတိုင်ထက်မှာတော့ပေါ်ကောင်ထည့်ထားတဲ့ဂဒီပါအိမ်လေးကိုဆွေးထားပါတယ်အရင်ဘက်တည်နဲ့မတူတဲ့အချက်ကတော့ဥချန်းသားရဲ့အိမ်မှာမွေးနေထိမနေစည်ဟန်ချန်းသားမယွေ အလူတန်လုတ်ပြီးတော့တရွာလုံးကိုကြွေမွေးနေပါလေ။ဦးချန်းသားတို့ကလှူပြီးဆိုရင်တော့ထမကြီးချောင်းစီမောင်းတီးလှူတယ်ဆိုတဲ့ဇကလုံးလိုပဲစားကြဆန်တောက်ကြဆန်ဆိုတဲ့အလှမျိုးပါ။အဲ့ဒီနေ့ကတော့ကြက်သားဝက်သားငားနဲ့တူတော့ငံမြាយေကျော်မဲဇလီဟင်းကြုံနဲ့တရေချင်တော့ပါ။အဲ့ဒါကိုပဲအကြမ်းဖန်ဖန်အတိတ်ကောက်တဲ့သူတွေကကြက်ဝက်ငါးဓာရီကထွဋ်နိုင်ကြီးရှိတယ်ဆိုပြီးတော့ဟုန်ကိန်ထိုးကြပါ යි ။ရွာသူရွာသားတွေလည်းကိုစွနဲ့ကိုထင်းအမေယာတွေကိုအတိတ်ကောက်ရင်နေ เจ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 นี่ตําหนิในเนี่ยตัวริกาไม่ช้าบอบลุเว่พี่ๆตัวรวยเยินแท้มาတော့ดောင်းกาရှိနေပြီးသားပါဟိုณีบောင်းဗျะတရွာလုံးปอกวินบาผิดตัวมั้ยเลยဗျာอ่าตัวเยซีเซินนี่ก็ไม่แน่บอกว่าจุกก็တော့ตึกပြီးไม่ยุ่งจริงมุ๊ဗျาฮะเอียก็တော့เมนตบอ ళి ခုဆိုရင်ดောင်းยุบแผ่บိုင်းนี่တော့คงกาหนีหนีไปอีกกว่าตอจะไม่ยาไม่ရှိได้ผิดณีออกมั้ยน้อใบเนียกูเว้จีไล่จีไล่ดีเจ้ามาเว้ย ငတိကတော့ယော်လေးကိုရှင်ကုတ်ကုန်းနဲ့ရှောက်လာပြီးလုံကြီးအစ်တတွေကိုဝေ့ပြီးတော့အလုံးကသူ့ကိုကြည့်ပြီးတော့အထူးဆန်းလို့ဖြစ်နေပါလေခါတိုင်းလိုပဲရလာတဲ့ငားဒီကိုတော့ယော်တဲ့မှာနေငယ်ရောင်းပါတယ်တဲလွန်စာပေါ်သွားရင်တော့မလွှဲပါဘူးကျန်တာဒီကိုတော့ဘေးရွာမှာထွက်ပြီးတော့ရောင်းပါယွိကမနေတော့ငွေစာကျွေးစာလေးရှင်လာပြီးမိမရဲ့လက်မင်းမှလည်းရွှေစာလေးဗာလေးနဲ့ပါခယူးခိုင်နဲ့အိမ်လေးကိုလည်းပြန်ပြီးတော့ပြင်နိုင်ခဲ့ပါဟေးဒါငတိဟုတ်ပါတယ်နော် ဟုတ်ပါတယ်အမေဦးရဲ့ဇာတာမူချိုဝက်ကောင်းစားလာရည်နဲ့တောက်တောက်ပြောင်ပြောင်ပါလားအပြောင်းလဲလေးလှုပ်ကြည့်ကြပါဗျအခုကဘယ်တော့ဟာဖယ်ရှိရမှလဲအမေရဲ့အလှူသွားမေးပြီးရင်ကန်စမ်းမယ်လေဗျာအားလုံးကထောင်းလို့ပြောနေကြတာပဲဖြည့်ရမယ်ဗျာလက်မှတ်ဖြည့်ရမယ်တကြွဖိုးကိုဖြည့်ရမယ်ဗျာဟဲ့လောက်လာကြည့်လားတကြံ့ငွေနေတာမတ်လို့ဩရှင်ရင်ရွှေကြီးသိရင်မြေကြီးပေါ်အမေဦးရကဲကျွန်တော်သွားလိုက်မယ်ပြုတ်ငတိကတော့ ကောင်းလေးတမော့တမော့နေဆက်ပြီးရွှောက်လာခဲ့ပါ ई ။ဒီဝါတို့အုပ်စုကတော့ရွာလေထဲထဲမှာပဲခေါင်းကြီးစိုက်နေကြပါလေ။တိုက်တူဒါမအောင်မြင်တော့ရော်တောင်မင်းကစက်နေကောင်ခိုးရောက်မိ၊မွေနေလိတ်ကိုဖျက်ထားလိုက်ပါလေ။ထီရီကတော့အကျွေးပါ။ထိုးရည်မြင်တွေ့ခရရဲ့အကောင်တွေကတော့ဒီတက်တက်မေးလို့ရမှာမဟုတ်ဘူးကွာ။တရေရွေလားမိစားရွေလား။ဘယ်တိဗမလဲကွာ။ဖီးအားစောင်းတဲ့မိစားရွေလဲဖြစ်နေတာပဲ။ရောင်းလေ။တူတူပြောစမ်းပါကွာ။မင်းတို့ကလေ။ဘေးလူတွေကြားကောင်မှာ ထုတ်ထုတ်တော့ဒီပုံကုန်မယ်ကွာအဲ့ဒီလိုနဲ့မွန်လဲပိုင်းကိုျှောက်လာခဲ့ပြီးတော့မြကျင်းမုံလေးကကိုဘူးချင်းတွေတက်လာခဲ့ပါတယ်။မမင်တင်လဲထိထိပြပြပြဖြစ်သွားပြီးတော့ကိုမင်း啊ကိုမင်း啊စိတ်ပြက်လက်ပြက်နဲ့စမ်းစမ်းကြီးတုံတုံလဲနေတဲ့ကိုမင်း啊ကောင်းကိုဆက်ကနေထောင်းကြည့်ပြီးဘာလဲ။သမီးကိုရုပ်တရက်ပုံလာလို့ဟေးဟုတ်လား။အဲ့ဒါနဲ့သွားပြီးစမ်းကြည့်လိုက်တော့အပူချင်းကတွန်းနေပါလေ။အဲ့ဒါဒုက္ခကွာ။ဒုက္ခလုံးမနေနဲ့ မင်းကဖလန်ချင်းစိယာကလူကျုံမာလိုက်တယ်ဆေးဖို့ပြီးပြီတဲ့ဝင်ယူပြီးလာခဲ့တဲ့ကျောက်ရှင်းအချောင်းကိုတိလို့ဂွေးကျူရှာထားတယ်ရွဟောရီမာအေးเจ้าကျောင်းရင်ဘာမှအကူလုံးရတဲ့ယောက်ျားမဟုတ်ဘူးမင်းဘလို့ရှာထားတာလဲကျောက်ပေါန့်ထားတဲ့တန်းတောင်းလေးကိုအပြက်ရှောင်းလိုက်တာဦးမေယာတရားအောင်ငိန်တက်သွားပါလိမ့်မိင်္ဂလာဦးလေးကရွှေနဲ့တူလာဆိုလို့တခုတွေတော်ရှိတဲ့ပြည်စည်းပါအခုတော့ကိစ္စပြတ်သွားပါပြီကဲကဲဘာမှစိတ်မကောင်းမဖြစ်နဲ့ဖလန်ချင်းုံသွားအဝက်စားလဲသူလေ ရှေ့ရင်လက်တို့လေးတစ်ချေကိုကောက်ဆုပ်လိုက်ပြီးတော့အုတ်ထုတ်ဆောင်ပြီးထွက်လာခေလိုက်ပါနှစ်နာရီကျော်လောက်တည်းကရွာထဲမှာလူရှင်းနေပြီးလူတွေကတော့နေကုံးစီကိုရှောင်းနေမှာသူလည်းဒီတစ်ဘက်တော့တစောင်းမှမထိုးနိုင်ပါဘူးဒါကြောင့်လဲစိတ်ထဲမှာမယုံမရွာဖြစ်နေပြီးတော့အရှင်နုံကအစွန်တော့အနေနဲ့မြများတစောင်းလောက်ကိုတော့ကန်ဆန်းလိုက်ပါတယ်ဒီတစ်ဘက်လွတ်သွားတဲ့ပုံမှာတော့ရှင်းသာနေခဲ့ပါတယ်ရွာထိပ်ကိုရှားလာခဲ့ပြီးခြေလန်းတွေကဖလန့်ချင်းဘက်ကိုဥတီနေခဲ့ပေမယ့်စိတ်တွေကတော့နေကုံးစီကိုရှောင်းနေပါတယ် လျှော်ထိတ်မှာတော့ဇေယျကြီးတ싸ောင်းရှိပြီးခရီးသွားတဲ့နားခေါ်ဖို့အတွက်စောက်ထားတော့ပါဇေယျ့ပေါ်မှာတော့အယူဖူးထောင်ထိုင်နေပါတယ်ပြောကူမေအားဘယ်လုံးပြဖလံချင်းမှာပါကွာအအနေနေယူနေသူမဟုတ်ပေတခါတလေမှပဲစိတ်ဖောက်တဲ့သူတယောက်ပါဂျုံလုံးဂျုံလိုက်တော့လက်မလို့ဆိတ်ခြင်းမှုပြဘာလဲဟာတကောင်နဲ့ပေါက်ကောင်ကိုပြုတ်လိုက်မယ်ပြမြောက်ပဲပြမြောက်ဒီယူပြောတာကတစ်ခါမှန်မှုပါပြီမယုံလို့မထိုးဖြစ်ခဲ့ပါဘူးနားလိုက်တဲ့ဖြစ်ချင်း အခုမှပဲသတိရသွားပါလေတမြင်နေစီကသူမှတ်တဲ့အိမ်မဲထဲမှလည်းမြောက်တွေမြင်ခဲ့ပါလေဘာကြောင့်အဲ့ဒါကိုမေးလိုက်ရတာလဲအ ዩ ပြောရကောင်မြောက်သူမြတ်ခဲ့တာကလည်းမြောက်ဒါတွေကတိုက်ဆိုင်မှုတော့မဖြစ်နိုင်ပါဘူးကဲနေရကြီးကကိုယ့်ဘက်ကိုတိတိတတ်တာကြီးအလှဲ့လာပေးနေတာပါဒါကိုကစပြီးရှောင်းလိုက်ရမှလားမဖြစ်နိုင်ပါဘူးဘလို့နည်းနဲ့မှမဖြစ်နိုင်ပါဘူးလက်ကတော့အိတ်ကက်သေးကိုအလိုလိုဆက်မိတော့ပါလေ တမိအတွက်စေးဖို့လေးဒါကိုပွားလိုက်ရင်တော့အစာပေါင်းများစွာရမှာပါဒါပေမဲ့မတော်လို့လွဲချော်သွားရင်လည်းဘယ်နဲ့လုံးမှလည်းအိမ်ကမိမနဲ့စကားအကြီးချင်းများမှာပါဒါနဲ့ရှေ့ကိုဆက်ဖို့ဟန်မြင်လိုက်ပါဟာဒီလူတော့ခက်တာပဲဗျာအယူအဆတခါပြောပြပြန်ပါလေအတိတ်လာနမိလာဝေခွဲမရဖြစ်သွားပါရင်ဒီချိန်ဆိုရင်တော့ဖြတ်ပိုင်းဖြတ်လို့ရပါသေးတယ်ဒါပေမဲ့ကြာကြာတုံဆိုင်နေလို့တော့မရပါဘူး မတွဘာဟုကဒီလိုနဲ့ရွာဘက်ကိုပြန်ပြေးပြီးတော့ဒီလိုအခွင့်အရေးမျိုးကိုလက်လွတ်မခံချင်တာနဲ့ဒိုင်းစီကိုယောက်တော့ဟဲ့လူမြင်မြင်လားဗျအခုပဲပြေးတော့မှာဘာယူမလဲမြောက်ပြာမြောက်ကဲဟောပြီဟောပြီတကောင်နဲ့တော့အာမရသေးပဲအများပြောတဲ့တောင်းနဲ့နင်းနေလေးကြိုက်မိတဲ့ဂျုံကိုပါထိတ်ပြီးတော့ထိုးလိုက်ပါလေလက်ထဲမှာရှိနေမြေကုံသွားပါပြီအဲ့ဒီလိုနဲ့ညနေ၄နာရီတိတိထိုးပြီးတော့ပောက်ကောင်ဖွေးတဲ့အချိန်ကိုယောက်လာခဲ့ပါလေ တီဘက်လာပြီးတော့စောင်းကြီးတဲ့သူတွေကပုံများလာပြီးအပန်းရထားခဲ့တာကြောင့်ထូចကြီးတွေကလည်းများနေပါလေ။ကိုင်းနေကိုဝင်လာတဲ့သူကဥချမ်းသာကိုရိုင်ဖြစ်နေပြီးတော့နင်းနေတော့ထူးချနေပါလေ။ခါတိုင်းဆိုရင်တော့တူသားအကြီးဆုံးကပောက်ကောင်ကိုဖွင့်စမြေးပါ။ဥချမ်းသာကဂရီဘာပြာယောင်တိုက်ပုံအင်ကြီးနေငွေဖလားယောင်ပစုပ်ကိုကြာကြာနာနာဝေ့ပြီးတော့မြည်တယောက်ကတော့အနားမှာတွဲလာပါလေ။ရွှေတုံးတိုင်းသားကိုရောက်တဲ့အခါမှာတော့ ခုလိုကျုပ်ရဲ့မွေးနေ့မှာရွာကရွာသားတွေနဲ့ပျော်ပျော်ရွှင်ရွှင်တွေ့ရလို့အလွန်ပဲဝမ်းမြောက်နေမိပါတယ်ဗျမင်းကဆိုရင်ကျုပ်လူထက်နဲ့စားသောက်ဖော်ရဲကိုအာရပါရစားသောက်အောင်နေတာကြည့်ပြီးတော့ခြေနဲ့ပီတီလေးဖြစ်ရပါတယ်တကယ်တော့ကျုပ်ခုလို36ကောင်ကိုအင်္ဂလိပ်ဆိုရစီကိုအခွန်တော်တွေအများကြီးဆောင်းပြီးဖွင့်လိုက်ရတာပျော်ရွှင်စရာလေးဖြစ်စီကံကြမ္မာကိုစမ်းသပ်ရလဲရောက်စီကံကောင်းတဲ့သူတွေအတွက်လည်းဖြည့်လေးပါစီဆိုတဲ့စီစဉ်တာနဲ့ အကောင့်တွေပေါခဲ့တာပါအနည်းများกว่าပင့်အပတ်တိုင်းတော့ပော့ကောင်တို့တဲ့သူတွေရှိပါရင်အချိန်မရတဲ့ကြားလေကွာလေကျိုးကရှည်နေသေးတယ်ဦးမင်းရတောင်စိတ်ကလုံးနေပြီးတော့အသက်အရွယ်ရလာတော့ဇကားပြောင်းကျင်တဲ့စိတ်တွေကတဖွားဖွားတော်တော်နဲ့အဆုံးမတတ်နိုင်ပါဘူးအเจ้าရတွေကထူးထူးခြားခြားမဟုတ်ပဲအများတီထားတာတွေပါဒီကြားထဲမှာတော့36ကောင်ရဲ့အကြောင်းလေးဇလန်းပြောင်းပြီးတော့ခင်းနေပြန်ပါလေနောက်တော့စိတ်မရှည်ခြင်းပဲ အလုံးကတော့ဂရီပါအိတ်ကိုပဲဖြုတ်ဖို့လူလာနေပါလေရေရေတင်းနေတော့ဘသူကမှလှမ်းပြီးမအော်ရဲပါဘူးကဲကဲကဲကျုပ်ရဲ့စကားရိကလည်းတောရောက်တောင်ရောက်နဲ့တားကြီးတောက်ကောင်ဖွင့်မိလိုက်တော့ကွာအဲ့ဒီချိန်မှပဲဘေကနေဘလို့ထွက်လာမှန်းမသိတဲ့တောင်းကြီးကတပြက်ပြက်နဲ့အိန်လယန်းစီကိုခုံတက်လိုက်ပါရင်မြဆိုင်အောင်အတွင်းနဲ့လာပါတဲ့တောင်းကြီးအမိကအကွက်တည်းနဲ့လေတကယ်ကိုတင့်နေခဲ့ပါ යි ွှော်သားတွေလည်းလှုပ်ခက်လှုပ်ခက်ပြေးသွားပြီးတော့အထူးသဖြင့်တော့ ဒေါင်းကိုထိုးထားကြတဲ့သူတွေပါ။ဦးချမ်းသာရဲ့သားကြီးကဂရီဘာအိတ်ကိုဖြုတ်ယူလိုက်တဲ့အခါမှာတော့အလုံးကမီးကိုရှင်းနေဖြန့်လိုက်လိုပါ။အိတ်သေးကိုလက်နှက်လိုက်ပြီးဖြီးဖြီးချင်းထိုးလိုက်ပါရင်လက်ဝါးပေါ်တင်လိုက်တဲ့အခါမှာတော့"ကနန်းဟာဘာတွေလဲကွာ။ရိုင်းလိုက်တာကွာ။ပရိသတ်တွေရဲ့အာမေဋိတ်တန်အံဩတန်တွေမချင်မရဲတန်တွေနဲ့မကြည်နေတန်တွေနဲ့လုံးထွေးသွားပါလေ။ဦးမင်းရလည်းစပိန်နေမူဘော်ကိုထောင်းတဲ့သွားလားထင်လိုက်ရပါလေ။ မြေလုံးနေပျောက်ဝေးပြီးတော့နှလုံးတွေးတောင်ရက်တက်မလို့ပါ။တွားပါ ಬಿ ရှိသမျှအကုန်ဂုံတွားပါ ಬಿ ။မစီမဆိုင်မြောက်တွေတောင်းနေရုံနေအလကားအိမ်မက်တွေဒီကြတဲ့အယူကတမျိုးမြောက်ထိုးပိငေါကလဲလုပ်ပေးပြန်နေ။ဒင်းညောင်ခုလို့ဖြစ်ရတာမဟုတ်ရင်ကုလန်းကိုတွားပြင်မှာပါ။သူငိတ်ကြီးငေးကြောင်ရှင်းနေမိပါယ။ဟဲ့မင်းဟာဟုတ်တော့မင်းကမင်းဖလန့်ကြီးကိုဆေးတွားယူရဲဆို။ဟုတ်ဟုတ် မင်းဒီဝိုင်းမှာလာခွင်းနေတာအန်ပါရဲ့တော်။ဟိုမှာမင်းသမီးကြီးအပူချိန်တွေတက်ပြီးသတိလက်လစ်သွားလို့အိမ်မဲကဟာရပြုစုနေရတယ်။ဟာဒါဆိုအဲ့တာဘယ်သွားမှာရော။အင်းယုံလေဗျာ။အဲ့တာဘယ်သွားမှာရော။အိမ်ကိုသွားရမှာမဟုတ်ဘူးဟဲ့မသားရဲ့ဖလန်ကြီးကိုမြေမြပြေးပြီးဆေးသွာယူခြင်းဒါမှတတ်တာမှာပေါ့။အော်ဟုတ်ဟုတ်ဟုတ်တွေသူရဲ့ရင်ထဲမှာဗလောင်ဆူသွားပြီးတော့ကိုကိုကိုလည်းအပြစ်တင်လို့မဆုံးတော့ပါဘူး။ဒါနဲ့အပြေးတစ်ပိုင်းလျှောက်လာပြီးလေခွက်တွေကိုဖျက်ပြီးပြီးတော့ ညနေကဆောင်းနေပါပြီဖလန်ချင်းဆိုတာကတော့ရောင်းနေရော်ကိုဖျက်ရပါတယ်ခရီးကနေကြမဟုတ်ပဲယောက်ျားခြေထောက်နဲ့တောင်တဏ္ဍာရီခွဲတော့သွားရတာပါဒီကြားထဲမှာတော့ဖနှက်စုပ်ကပြက်သွားပြီးတန်ရုံးစင်မထားနိုင်မြေလွှဲပြေခဲ့ပါတယ်ခူရောင်းရင်တော့ဆရာကြီးကိုဘလို့ပြောရမှလဲမသိပါဘူးကွာအုံမင်းရဖြစ်နေတာကအယုတစ်ယောက်လိုဖြစ်နေပြီးတော့မနာတယ်ဆက်ကဆက်ကပြင်းနေမိပါတယ်အမောပြေဖို့လဲအချိန်မပေးနိုင်တော့ပါဘူးဖလန်ချင်းကိုရောက်တော့မိုးကဆုံဆုံချုံနေပြီးတော့ စီစီအင်ကိုရောက်တော့ထထိုးလေးကြသွားပါလေ။ဟာမင်းဟာကလည်းကွာရုပ်ပြစင်းမြတ်နဲ့ဘလို့ဖြစ်တာတော့ငွာ။ကျွန်တော်ကျွန်တော်ကျွန်တော်တတော်တဲ့စကားမပြောနိုင်ပေ။ဆရာကြီးကရေတစ်ခွက်ခတ်တိုက်တော့မှပဲနှလုံးညှိတ်သွားပါလေ။ခွင်းလိုပါဆရာကြီးရဲ့ကျွန်တော်ရဲ့မိုက်မဲမှုတွေပါ။ဟုတ်စေးဖို့တွေကိုနှောက်လင်းကားရက်ဒီမရရအောင်샤ပေးပါမယ်ဗျာ။အနှူးညွတ်တောင်းမဲ့ပါလေ။အေးကွာ36ကောင်ရဲ့ဒုက္ခတွေက မတီးလာပါလားกว่าပြောတာပြောမိမိတ်ဆရာကြီးကစေးတဖုံကိုတည်တည်ချာချာထုတ်ပြီးပါတယ်เกยော့ยောက်ๆချင်းတိုက်လိုက်မနဲ့ငါလာကြည်ုံးမယ်กว่าเจซูကြီးล่ะပါဆရာကြီးเอเจซูကြီးล่ะပါတယ်เกยเกยยော့အပြံမောင်းနေกว่าမိထုတ်လေယူတော်အပြံခေးကတော့ချောချောမွေ့မွေ့မဟုတ်ပဲချင်းနေ chainId ရဲကိုจ่าดาก็เลยအချင်းချင်းခြေတော်တွေကလည်းခြံရဗရဲบွားနေ나လို့나မတ်မသိ စီဘူးကတော့လက်ထင်းမှကြစ်ကြစ်ပေါအောင်စုပ်ไกထားပါလေဒီလိုနဲ့ညာရှိနေထိုးมาပဲចောက်ဆက်แกญยွာကိုပြန်ပြီးຍောက်ခဲ့ပါလေဒီလိုနဲ့ຍွာဝင်มาຄຫຼົត់တက်လိုက်ပြီးခြေມາကဟັດແດກກ້ວຍດ óa ລາຈອງນາလိုက်တဲ့ພິຈင်းກາတော့ປ ્યો ໄວຢ່າງບໍ່ရှိပါ우ໂດຍດິກາດະເສັດຊັ້ນເອນາົາပေါກໍຜົ່ງດຶດပြီးທ່ອນເນທ່ອນເນເນລາແກပါດີນີ້ມາເວຄູຣີກາເລນင်းແກງကိုຫောင်းໂນບາອ້ງກໍອເວກາເນຫຼັ້ນມີມຽນໄລຍາດແດ່ຄາມາໂຣເສດເທင်းມາດະມິໂອຜິດຕໍ່ວ່າပါໃດ မီမိကလည်းလင်းလင်းချင်းချင်းနဲ့လူတချို့ကိုလည်းတွေးရပါတယ်ဒါနဲ့အမြန်လျှောက်လာခဲလိုက်ပြီးအိနှဲကောဝိုင်းလိုက်တဲ့အခါမှာတော့ဟာဟိုမှာဦးမေယာပြန်ရောက်လာပြီဗျတယောက်ကလှမ်းအောင်ပြီးပြုံလိုက်ပါတယ်အမလေးခွေးထဲပိုက်တဲ့လူကြီးရဲ့အသုံးမကျတဲ့အဖေနည်းနည်းလေးမှအသိဉာဏ်မရှိတဲ့အဖေစုကနယ်ထွက်လာတဲ့သူမိမကြီးရဲ့အတန်ခြေခွဲဆုပ်နေနေတဲ့အော်တန်နဲ့ဦးမေယာတယောက်ခေါင်းနဲ့ကြီးတော့ပါတယ်မိမက တဲကနေဟုံးငနယ်ခုံဆင်းလာပြီးတော့သူ့စီပြေးလာပြီးတဘုံမထုပါရင်တဲသေးကိုလှမ်းကြည့်လိုက်တဲ့အခါမှာတော့ပြင်စင်ထားတဲ့သမီးရဲ့အလောင်းသူ့ရဲ့ပါဇက်ကြီးကဝိုင်းဟသွားပြီးဆေးဖူးကလက်သေးကနေလွကျသွားပါတယ်သမီးသူခတ်တတ်တက်ပြည့်ချက်သွားပြီးတော့သမီးကိုကောက်ယူပွေကြည့်လိုက်ပါတယ်သမီးတေတာမဟုတ်ပါဘူးငါသမီးမတေရပါဘူးမတေရဘူးအခုမှလာလွဲမနေနဲ့တော့သမီးမိုးမချုံခင်ကတည်းကတေတာ သမီးအတွက်စေးယူဖို့တော့ပါဆူဟိုဝိုင်းမှာလေလွင့်နေတဲ့လူကြီးလူအက်တာကြီးတော့เจ้าတော့သမီးသိရတာနားလေလားမဟုတ်ပါဘူးကွာပြမပြရလေသမီးဟာမဟုတ်ပါဘူးရှောက်ချောင်းတံပဲမျက်ရည်တွေကျနေပြီးတော့အိုဟိငိုယိုပောက်ခွေးနေမိပါဘိုင်သမီးတရားငါကြောင်ပါကွာငါတော့မကြောက်တော့အခုလူပြရအဖေပြေပြေပါသမီးရဲ့ အဖေပြည <ranch iser> <ENGLISH illah im ates> ့ high, ်တွေပါသမီးရဲ့ဟာကဲကွာကဲကွာသမီးရဲ့အလောင်းကိုပြန်ချပြီးတော့တိုင်ထဲခေါင်းထဲစောင်းနေမိပါလေဟာဟဲ့လူအဲ့လူတွေမလှုပ်နဲ့လေဗျာခင်ဗျာအဲ့လူတို့လှုပ်တော့ရောတည်တဲ့လူကပြန်ရှဲလာမှလားဗျာဂျုံစိတ်တွေထိခိုက်လုံးလုံးပါဗျာဂျုံမွားတွေကြဂျုတ်ကိုကြအဖြစ်ပေးနေတာဗျာတေးကြိမ်တန်လို့တည်တယ်လူပဲအမှတ်ထားလိုက်ပါအတုဘအိမ်လေးကဆီကားလာပြီးတော့ တိတယောက်ရှားလာခဲ့ပါလေ။ဒီဝါနဲ့မပြိုင်လေရှားလာပြီးတော့ရော်ရဲ့ဒေလေဖြစ်တာကြောင့်ဝိုင်းကြဝန်းကြလို့ကြပြူကြနဲ့တက်ကြီးလက်ကြီးရှိကြပါ යි ။ဦးမေယာတယောက်ကတော့တတော်နဲ့ဒီငိုလို့မဆုံးတော့ပါဘူး။အလောင်းကတော့တဲ့ရဲဝိုင်းတောင်းမဲ့ဆုံးနေရမှာထားပြီးအခုဆိုတော့နှစ်ရက်မြောက်ရှိနေပါပြီ။ဦးမေယာလည်းခြေတော်ကဒံရရေကြောင့်အလူလေဖြားနေပါလေ။အိမ်ရဲတွေကနေချလို့တော့မရခဲ့ပါဘူး။အိမ်မက်တွေကစမ်းကြလို့ပြီးအခန်းချင်းလေးထဲမှာတော့သူကရှားနေပြီးတော့ အကောင်ပေါင်း36ကောင်ကသူ့ကိုဝင်လာပြီးတော့깟ဖြက်စားတော့နေတာပါ။နာကျင်လုံနာနဲ့အပြင်းထန်ကိုအော်ဟစ်နေရပြီးအယိုးငေါငေါဖြစ်နေတဲ့အထိသူတိမ်မတော်ခဲ့ပါ우။ဒရီလိမ့်မတော်ပဲလူရိုးဆူတွေနဲ့တုန်နေခဲ့ပါလေ။သူလည်းအကောင်ကြည့်ပြီးတော့အော်နေရပါလေ။ကုမင်း啊ကုမင်း啊ငတိကသူရဲ့ခနာကိုကိုလှုံ့နှိုးပြီးတော့ခေါ်လိုက်ပါလေ။ကုမင်း啊ကုမင်း啊ခမျာဘာတွေအော်နေတာလေဗျ။နာနာလုံလို့ပါကွာ။ ခင်ဗျားကျော်တ so ွေကတစစ်စစ်깟နေတာမဟုတ်လားဗျဒီခါမှာပဲအိမ်မက်မနေမှန်သူသဘောပေါက်သွားပြီးတော့ခေါင်းကုန်ငြိမ့်လိုက်မိပါတယ်တော်ပြီကွာနောက်ဆိုရင်တော့36ကောင်မကစားတော့ဘူးဆိပ်ပြေးတဲ့ခါကျတော့တစ်မျိုးပေါ့ကြုတ်ထဲရင်ဝေးလာတယ်ဗျဟိုခင်ဗျားဟို깟တာတတ်တာပေါ့နင်းနေတော့တောက်လိုက်ပါလားအေးကွာကောင်းသားပဲသူတို့လေတရဲ့အနောက်ဖက်တရဲ့ပင်အောက်ကိုဆင်းပြီးတော့ထိုင်ရင်ထိုင်ပြီးတောက်လိုက်ပါတယ်သူတို့ရဲ့တဲလေးအတွင်ခနေပြင်းပါတော့အောက်လင်း damage ကြီးထွန်းလာတာကြောက် လင်းတိမ်ကြီးကြီးနေပြီးဖေဝိုင်းသုံးဝိုင်းရှိပါတယ်။ငခုတွေကအလောင်းဆားတန်တဲ့ဂျွာဖြစ်တာကြောင့်အခုလိုအချိန်นี่မြို့မတော့အကြိုက်ပါ။ဂျွာကလူ ड़िया လေကွာ။မလုဒါမလုချင်းကြတာ။လောင်းမို့စားဖို့ဆိုရင်ငွေကဘယ်အနေဘလို့ထွက်လာလည်းမသိပါဘူး။ဩတူတို့นี่ตูโรဟန်เน่ช่าดาနေပါဘောဗျာ။ဟျော်ဒါနဲ့ဒီနေ့မင်းငါးရှာမထွက်ဘူးလား။ခင်များကိစ္စပြီးမှပဲထွက်မယ်ဗျာ။မင်းတို့ကြည့်啊ခုနောက်ပိုင်းဟိုစွေကြက်ကောင်းကောင်းတွေ့ထားတယ်အထင်းလေကွာ။ ဟိုနောက်တော့ဓာရီပြောပြပါ့မေဗျာမင်းကလေကွာလူဝက်နေပြန်ပြီမဟုတ်ဘူးဗျာအဲ့ဒါကလေအချောင်းချောင်းကြောင့်မှပြိုင်တယောက်ကတော့ခင်းဝိုင်းကငင်းနေရကနေတဝါဝါနဲ့တန်းလာပါလေညခုန်တွေကလေးလာပြီးပေတလီဆွဲထားတယ်လို့ပါဟာအိတ်ချင်လေအိမ်မြအိတ်ဗျာအနားလာပြီးတော့တန်းမနေနဲ့လက်ပိတ်တယ်ဗျာအပလီတာဒီရဲ့ပြစ်မှပြရတယ်လို့ငါအိတ်ချင်တာနေနဲ့ဘာမှမဆိုင်ဘူးရှုံးကျင်ရှုံးမှာပဲနိုင်ကျင်နိုင်မှာပဲဟာနှမေမကောင်းဘူးဗျာအပလီအကောင်စုတ် လက်ထဲမှာတပြားမှမကြံအောင်ရှုံးပါစေတော ओ, ့တကယ်တကယ်မပြိုင်လေထိုင်ရကောင်နေထားလိုက်ပြီးတော့ကုမင်းရရိုးထိုင်နေတဲ့တရက်ပင်အောက်ကိုယောက်လာခဲ့ပါလေတတော်တော့ကြုတ်အရက်တော့မတော့ပဲထရေပဲတောက်နေပြန်တော့မလုပ်လားဗျဟုတ်တယ်အိတ်ချင်ပြီဘာမှလှုပ်စရာလည်းမရှိတော့တာမနေ့ကတည်းကဆော့ဆော့လာခဲ့မင်းအေးလေပြန်ကြည့်လဲပြန်မို့ဟဲ့ငတေးနေညနေပိုင်းငါးစီကဝဲဝဲသွားတဲ့အရက်တွေဖဲပြန်ရောင်းစားတာလေအော်အ widetilde ရိုက်တာပါဗျကောင်းတယ်ကောင်းတယ် နေမြမြဝဲလေငါရောက်ရလေပဲနောက်ဆိုအဲ့ဒလိုမမှန်တော့ဝဲပြီးခဲ့တဲ့ဘက်ကဗျာမပြိုင်းပြောခဲ့တဲ့တောင်းကလေတခါလေးကိုထောင်းသွားတာပဲဗျို့ငါလဲသူများပြောတာပြန်ပြောရတာဟဲ့သိနေရဲ့ငါတော်ပါသွားသေးတဲ့အုပ်စာဟုတ်ပါဟုတ်ပါတရွာလုံးကတဒေါံတော်ဖြစ်နေတာဗျဒီလိုပြောလာတဲ့အခါမှာတော့ဦးမင်းရလည်းသမီးလေးကိုပြေးပြီးတော့လွမ်းမိပါတယ်တောင်းထွက်တဲ့နေ့ကစိုးခဲ့ရတဲ့ခင်ညမဦးမင်းရရဲ့မျက်နှာလေးပြက်သွားပြီးတော့ မပြိုင်းလေချက်ချင်းချင်းရှင်းပြီးလိုက်ပြီးအာနာသွားတဲ့ပုံစံနဲ့ကဲကျုပ်ပြန်ပြီးတော်ရင်အချိန်ကမနှေးတော့ဘူးမပြိုင်းလေတဲ့ရဲ့ပြိမက်ကိုထွက်သွားတဲ့အချိန်မှာတော့သူတို့နှ িয়োগ ဆက်ပြီးရောစကားပြောနေခဲ့ပါတယ်မကြပါဘူးတခိ့ကိုခဏလေးပါအမလေးအမေရဲ့ကဲပါဦးမပြိုင်းကဥယားဖားရားနဲ့တဲလေးကိုပြေးပြီးဝင်လာခဲ့တာကြောင့်သူတို့တွေကကြောင်သွားပါတယ်ခနေဖြင့်တဲလေးကိုရောက်တော့မပြိုင်းလေးကြာသွားပါတယ်ဟာမပြိုင်းမပြိုင်းဘာဖြစ်တာလဲပြဘာဖြစ်တာလဲ อารมณ์ว่าไว้มีได้ครั้งมาเนาะมาแป้งกะ滅ล้นปิゅ滅สั่นปิゅนี่โหโหโหอคังอคังอคังบ่เผิดล่ะเลยเป้ตุตุตุหลบเปญบีเป้บดุเลยเป้ย่องนี่เยใต้ซ้ํามากัวเยใต้ไหลไอ้นี่มาเตียวกะเยแค่ตัดไล่ไปเก้เปียวว่าอ้อมเป้เพียวๆจกอเปญมาอคังตะแช่จี้ไล่ดอกอะปะปาอคังพุงจี้ภွေมีญาติจีมงกุฎโจจีถ่าถ่ายนี่ล่ะฮะมะหุดามาแป้งยา တချို့မိမတွေကကြောက်သွားပြီးတချို့လူတွေကတော့မဖြစ်နိုင်ဘူးဆိုပြီးတော့မိထုပ်ကိုမိထုပ်ပြီးတော့တော်ပြီးကြိပါရင်အခောင်းကပုံမှန်အတိုင်းပဲပွင့်ရင်းပြုတ်ရင်းမရှိငှတို့ထိုင်ဖို့ဆိုတော့ဝေးလာဝေးပါမပြိုင်းတို့ကတော့ဗျာအဲ့ချိန်မို့တုံး ਨੇ တော်ကြည့်တဲ့ယောက်ျားတွေကပြန်လာပါတယ်ဘာမှမဟုတ်ပါဘူးဗျာကြောက်မြင်ခဲ့ရတာတော့အသေးစားပဲခတ်တော်ခတ်နေပြီဗျာနေရုံနဲ့မကောက်ဘူးကျုပ်ကတော့လက်ရခေါ်နေသေးဟာတော်စမ်းပါဗျာခမည်းကလည်း အိုမေယာနဲ့ငဒီကတော့နားမလည်နိုင်အောင်ဖြစ်သွားပါလေ။ကျုပ်ပြန်မဲတရားရောက်လိုက်ပို့ပေး။ဟာ၊ကို့ကတောင်ကိုပြန်လေးပြ။မပြောင်းရဲပါဘူးဆို။ဒီဝါနဲ့တင်ရွှေလေးပြုံးရယ်ရယ်လေးလှုပ်ပြီးတော့ကဲကျုပ်တို့เนี่ยရောက်လိုက်ပို့မယ်ဗျာ။အရဲတိုက်မလား။တိုက်မဲတိုက်မဲခိုင်းတာလိုက်ပို့။ဟမ်ကက်စီเนရတဲ့မပြိုင်အခုကတကယ်ကြောက်သွားလို့နေမှာမဟုတ်ရင်တော့အရဲတိုက်ဖို့ဝီးသေး။တကယ်ချောက်တာကိုတော်တကယ်ကြောက်မှာပေါ့။တချို့တွေကမပွေနေဝင်းရှိပြီးတချို့တွေကခဲဟာဟာမရည်ရဲပါဘူး။ တချို့တွေကတော့တကယ်လားဆိုတဲ့အတွင်းနဲ့စိုးရိမ်နေတဲ့မျက်နှာတွေ ਨੇ ပါ။တကြီးဖိုးတာတယောက်ကတော့ငတိရဲ့ပုံမှာသင်္ဃာမကင်ရှိခဲ့ပါတယ်။တခြားယောက်တွေမှာငားတော်ရောင်းတဲ့တရင်ကလည်းကြားနေပါတယ်။ဒီအားတွေကဖေကားရလာတဲ့ငားတွေလည်းပြီးတော့နှချုံငရရတွေကများပါတယ်။ဒါဆွင်တော့မြင်းငားတွေမဟုတ်နိုင်ပါဘူး။နှချုံငားတွေဆိုရင်တော့အီကာစတုကန်ကြီးပဲရှိပါတယ်။အဲဒီနောက်မှာတော့သူရဲ့တပည့်တွေကိုလှုပ်ပြီးငတိကိုဆောင်းချခိုင်းခဲ့ပါယ။ကဲ မင်းတို့ကဒီကောင်ညပိုင်း베သွားပြီးတော့ငါ베ရနေရှာတယ်ဆိုတာစောင့်ကြည့်ရမယ်။ဒါမြင့်ထားတဲ့ကံကိုသွားလို့တော့တက်တည်နဲ့အမိဖန်း။အေးမိပြီဆိုရင်တော့အမက်လောက်သားလောက်ဆုံးမရမယ်ကွာ။အဲ့ဒီနေ့ညကတော့မောင်စိန်နဲ့တန်းချောင်းတို့လေမယောင်မလဲနဲ့ငဒီကိုစောင့်ကြည့်ခဲ့ပါလေ။ငဒီကတော့ဦးမွေးရရဲ့သမီးအာသူဘာရဲ့အိမ်မှာရှိနေခဲ့ပါလေ။베ကောင်မသွားလာတာမှတွေ့ပဲဖေဝိုင်းမှာပဲဒီတိုင်းပဲကြည့်နေခဲ့ပါလေ။ဒီကြားထဲမှာတော့ မြကြေးမုံကမပြိုင်းကိုခြောက်လိုက်ပါသေးတယ်။အခောင်းကြီးပြွင့်ပြီးတော့ငှုတ်ထုတ်ကြီးကိုမြင်လိုက်ရတာပါ။သူတို့နှစ်ယောက်လုံးလည်းလူကုန်မကြောက်ပေမဲ့တရေခုတော့ကြောက်ပါလေ။ဟေ့ကောင်မပြိုင်းမြင်တာဖြစ်နေလားကွာ။ဟာဘယ်ပြောတတ်မလဲကွာ။အာသာမြင်ရရင်တော့ထွက်ပြေးမှာ啊ကွာ။လက်ရက်ပြီးတော့ခုန်နေတာတည်းကွာ။တကယ့်ကိုကြောက်စရာကြီးကွာ။နောက်နေ့မှတော့အာသူဘာတချုံမဲရဲ့ဖြစ်ပြီးမြကြေးမုံရဲ့အာသူဘာကတော့အလွန်ကိုစီကားခဲ့ပါတယ်။ငငယ်ရရွယ်ကလည်းဖြစ် ရှုံလေးကလည်းလှတာကြောင့်တနာချတာလဲပါခဲ့ပါလေအဆတ်ဆာအယားရပဲအစင်မေချောင်းမွေးခဲ့ပြီးတော့တုံနံကောင်မရောက်မိသည့်အခေါန်းထက်နဲ့လူငယ်တချို့နဲ့မူးမူးနဲ့လောင်ကစားကြပြီးခြေရင်းဘက်ကပြုတ်ကျသွားခဲ့ပါလေဟာမင်းတို့ကောင်တွေကလည်းတော်တော်အဆော့ကြမ်းတာပဲကွာအလောင်းအခုလိုဖြစ်တာမကောင်းဘူးနော်ရှင်းမီနောက်မေလူကြီးတွေကပြောပြီးတော့တစုံတရာဖြစ်သွားမှလည်းစိုးရိမ်နေပါလေတခြားတော့ထူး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 မရှိပါဘူးအဲ့ဒီညာကတော့ မောင်စိန်ရဲ့တန်ကြွတော့ကငတိကိုဆက်ပြီးတော့စောင့်နေကြပါလေ။ည9:00လောက်မှာတော့ငတိကအေဂျီတလုံးကိုလွှဲပြီးငတိရဲ့မိမကတော့ရှစ်မိတ်ဆွေအတွက်ကျုပ်အကြီးကောင်လုတ်ပေးလိုက်တယ်။ဝဆစ်ဘူးထဲမှာအရှက်အပြိနော်။အေးပါဟာ။ချုံခွေမှာဝှိပ်ပြီးနားထောင်နေတဲ့သူတို့လေ၊စကားရဲ့အသေးပေကိုနားမလဲပါဘူး။အဲဒီနောက်မှာတော့ငတိရဲ့နောက်ကနေတိတ်တဆိတ်ပဲလိုက်လာခဲလိုက်ပါလေ။တကယ်လို့မားရှာထွက်မယ်ဆိုရင်တော့ ငါဖက်န ah e ok ဲ့ခရိယာလက်လက်မျိုးတွေပାရမှာပါအခုတော့ဘာပြည့်စည်မှမပါပဲဒါဆိုရင်တော့ဘေကူတောင်းနေတာပါလေဥစ္စာဆောင်ကုန်းကရောက်တော့သူတို့နေရောက်ဖြုံသွားပါလေဟာဒီကုန်းကနိုင်မဲကြီးဗျအေးကွာဒီကောင်ကလည်းမကြောက်မလန့်နဲ့အဲဒီလိုနဲ့ညာဘက်ကိုခြုတ်ခွေးလိုက်တဲ့အခါမှာတော့သူတို့တွေသဘောပေါက်သွားပါလေဟာဟုတ်ပြီဗျဒီကောင်တားမြေရေကန်ကိုတောင်းနေတာလမ်းကောင်းကတောင်းရင်လူမိသွားမှာသို့လို့နေပါဗျတက်ဘဲတက်နိုင်လို့နဲ့ကော တွေ့ကြသေးတာပေါငတိယအဲ့ဒီနေကတော့လာဆိုင်ရဲ့ဖြစ်တာကြောင့်လရောင်ကအနှဲငယ်ရှိနေပြီးငတိကလည်းညောင်မင်းကြီးစီကိုရှောက်သွားလိုက်ပါလေလီလေးတချုံချုံနဲ့တခြင်းလေးကတမများများနဲ့ပဝင်းချင်းကလည်းခယုံမထားပါဘူးညောင်မင်းစီကိုရောက်တော့ခြေပြေးလက်ပြေးထိုင်လိုက်ပြီးနောက်ကလိုက်လာတဲ့နှစ်ယောက်ကလည်းမြဲ့ခြေပြက်မခံခဲ့ပါဘူးအဲ့ဒီလိုနဲ့တည့်တေတာရရင်တော့ငတိတယောက်ကဘာမှတတ်နိုင်မှာမဟုတ်ပါဘူးသူတို့ကလည်းမျက်နှာကောင်းချာမှဖြစ်ပြီးတော့ ကိုရေလေပို့ပြီးတော့ရှားလာမှာပါဒီလိုねកៃនော်នេះကိုတန်းဝင်လိုက်ပြီးចောင်း miyor ជីနေមីប াড় ិតាគេတော့ငတိនេះបਾមកမဝေးបោဟေ့អូငတိកញោមវិញអောက်មកថៃပြီးတော့បਾលុနေដែរក្ក ਹ ាមេកាលេទូទោပြောស្ចាំមកក្កតាញ់ចောင်းកឡើងပြီးတော့ទ្រីបីလိုက်ပြီးငတိကိုសិតပြီးတော့ជីနေប াড় ិកេមេសွေជីចុះយកពីបាយកពីបាទីកាមកတော့ម៉ောင်សេងនេះតាញ់ចောင်းនោះលេតាយកမျက်ណាតាយកជីလိုက်ប াড় ិ ပါလေဆိုတော့မျက်လုံးနေနေပါ။ကဲလာဗျာဟောဒီမှာအကြီးကောင်းကောင်းနဲ့အရက်ငဒီကတော့သူရရှိမှာလူတယောက်ရှိနေတဲ့ပုံစံနဲ့ပြုံးစုံနေခဲ့ပါယ။ကဲကြိုက်တလို့တောက်ဂျိုခမရအတွက်ယူလာတာဗျာခြားစမ်းမှာငဒီကသူရရှိကိုအရက်ခွက် ठी ထေပေးပြီးတော့ကိုကိုနိုင်ကလည်းအကြိုက်တောက်နေပါတယ်။တန်းချောင်းနဲ့မောင်စိန်တို့လည်းငဒီလှုပ်နေတဲ့လှုပ်ရက်ပုံမှာတော့ကြောက်ကြောက်နဲ့ပဲကြည့်နေပါတယ်။အတန်လည်းမထွက်ရေးငဒီကတော့အရက်ကိုတောက်ပြီးရတဲ့အခါတိုင်းမှာတော့ သူရဲ့ရှိကခွက်ကြီးကိုမြည်ကြီးဘော်ကိုတုံချလိုက်ပါလေတန်ချောင်းနဲ့မောင်စိန်ကတော့နှစ်ယောက်သားကြိုင်းုံလီတန်လေးနဲ့ဒီကောင်ကဘာသဘောနဲ့ဟိုခွက်လေးကရက်တွေကိုတုံပြစ်တာလဲဗျရွေကြက်တခုနဲ့လှုပ်တာနေမှာဘောကွအตาကြည့်နေစမ်းပါအေးပါငတ်တီငတ်တီဘာလှုပ်တယ်ဘာကိုင်းနေဆိုတာဟာတော့တွေသိရပြီဘောကွရိုးတော့မရိုးဗျာနော်အေးကွာငါလည်းအဲဒီလိုပဲထင်းနေကွာကဲကျုပ်လည်းတအားမူးနေပြီဗျာတာဝင်လဲကြည့်ပြီ ခမရလေကြောက်ကိုကူညီတော့အဲဒီလိုပြောလိုက်ပြီးတော့ရေဆက်ကိုတရင်တိုင်နဲ့လျှောက်လာပြီးဟိုဟိုဒီဒီကြည့်လိုက်တဲ့အခါမှာတော့ဝချုံတုံးတစ်ချောင်းကိုတွေးလိုက်ပါလေကောက်ယူလိုက်ပြီးတော့ရေဆက်ကိုအနေငယ်စင်းပြီးခြေကိုတေ့ချာကြည့်လိုက်ပါရင်ခဏကြာတဲ့အခါမှာတော့ကဲလာရောကွာတကောင်ရေသေးကိုဝချုံဝိုက်လိုက်ပြီးပြန်မင်းမြောက်လိုက်တဲ့အခါမှာတော့ဝချုံထိတ်မှငါးကြီးတကောင်ပါလာခဲ့ပါလေအဲဒီအခါမှာတန်းချောင်းကဟာထူးဆန်းလိုက်လားဗျအေးကွာ ဒီကောင်တလောက်လက်မမ်းမတဲပါဘူးကွာဘလို့ဖြစ်တာပါလိမ့်ငဒီကတော့ဝတ်จုံထိတ်ကငါးကိုဖြုတ်လိုက်ပြီးနောက်ထပ်တစ်ချိန်ရေပြင်းကိုဝတ်จုံနဲ့ထိုးလိုက်ပြန်ပါလေဆက်ကဆက်ကရေပြင်းကိုထိုးပြီးတော့ခနာကြားတဲ့အခါမှာတော့ငါးကောင်ပေါင်းများစွာရခဲ့ပါလေကဲမိတ်ဆွေကြီးကြည့်ซูเมပြยော့ခ먀အတွက်အောင်ကြီးကြီးတကောင်ငဒီကတော့အကြီးဆုံးတကောင်ကိုရွှေ့လိုက်ပြီးအပင်ကြီးရဲ့အောက်ကိုပစ်ချလိုက်တော့မောင်စိန်တယောက်ဒူးတွေတက်ဆက်တုံးလာပြီးတော့ကဲတောင်းတော့တော့မေတော့မေကွာ အေးပါတော့ကမင်းရလေတန်ဆောင်ကအတံတုံတုံနဲ့ပြောလိုက်တာကြောင့်နိယုတ်သားလည်းပြေးထွက်လာပြီးသူတို့ရဲ့နှောက်ကတော့ကြောက်မက်ဖွယ်ရာရှည်တန်းကြီးကထွက်ပေါ်လာခဲ့ပြီးတော့သူတို့နှစ်ယောက်လည်းခြေကုံထုတ်ပြီးတော့ပြေးလာခဲလိုက်ပါဥချမ်းသာတယောက်ကတော့ညနေစာစားပြီးရင်နောက်မှာတော့သူလုံးနေကြအမိုးတစ်ခုကိုဆားလိုက်ပါလေရှည်ဖြန်းထားတဲ့နှင်းဒီကြီးရဲ့ခွနပွင့်ကိုယူလိုက်ပြီးအမွေးနက်သားချောင်းလေးကိုယူလိုက်ပါလေစီမီချွတ်မုတ်တွေစီပလင်းကိုလည်းယူလိုက်ပြီးတော့ မနေ့ညကတော့36កောင်ធ្វើមេនេះបាទအရင်នេះကိုမရောက်ခင်ទីညကတော့တို့တွေအမြဲတမ်းပြုဆောင်နေကြအိမ်ဘော်တဲ့ក ಾಣ នេះអောက်ကိုဆင်းလိုက်တဲ့အခါမှာတော့ရွှោဥចောင်းက၈ណាយទីមောင်ខောက်တံကိုចោលလိုက်ပြီးရဲ့အိမ်នេះနေកုံကတော့သိပ်ပြီးတော့မဝေးလာတာကြောင့်အေးအေးလူလူပဲလျှောက်လာခဲလိုက်ပါတယ်နေកုံစီကိုយកတဲ့အခါမှာတော့စီမီကိုတွန်းလိုက်ပြီးအမွေးနဲ့တာចောင်းတွေကိုတွန်းလိုက်ပြီးတော့နှင်းစီបန်းនេះကိုလည်းထိုးဆိုင်လိုက်ပါတယ်အရင်နောက်မှာတော့សុតောင်းမှုတခုလှုပ်လိုက်ပါတယ် သူစူတောင်းရဲ့အကြီးအကျယ်ချက်ကတော့မင်းနှ mathfrak မှာသူရဲ့အတွက်ငွေတွေများများဝင်စေပို့ပါ။ရော်သူရော်သားတွေစီကရယူခဲ့တဲ့ငွေကြီးတွေကမနေတော့ပါဘူး။အတွေးခုန်နေပါတယ်သူရဲ့အုံနောက်ထဲကိုတော့ထင်းအောင်ထင်မှဖြစ်စေနိုင်တဲ့အတိတ်ဈေးတွေကိုပေးခဲ့တာလည်းမယုံနိုင်ပါဘူး။အချိန်တန်ရင်တော့အလွဲတွေပါ။ပောက်သွားသူကအနေချင်းနေလူတွေကလောဘဇောတွေကြောင့်များများထိုးလေလေသူအတွက်တေးချေကြိုက်လေလေပါ။သူတို့မိသားစုအတွက်ကတော့တသက်စာမကပဲ။ စေတဲ့ဆာလို့တော့မကုံခဲ့ပါဘူးအများကတော့သူ့ကိုသူ့တို့ကောင်တယောက်လိုထင်မြင်စေခဲ့ပါလေပေကံစွန်ရေတဲ့နေရာမှာတော့လက်မနေသူလိုမှတ်ယူစေပြီးျော်သူျော်သားတွေရဲ့အပေါ်မှာလေစည်တနာထားတဲ့သူဆိုပြီးတော့အထိပဲတယောက်စီရမှာပါဒါကတော့သူ့ရဲ့နီးပရိယေတွေပါသူစွတ်တောင်းပြီးတဲ့နောက်မှာတော့36កောင်ရုပ်ထုတ်တန်းကြီးကိုစုစုနေနေជីလိုက်ပါလေဘယ်ခါပဲជីជីကြက်တေရှိနေခဲ့တာကတော့အမှန်ပါငွေကြီးတော်တော်များများအကုန်ကြခံပြီးတော့ တူးဆစ်ထားတဲ့အ내ရုပ်ဖြစ်ပြီးမျက်နှာပြင်ကိုတော့ရွှေအထိခြတာပါတယ်။ဒါလောက်လေးမျက်ထာခဲ့တဲ့ရုပ်ထုကိုတော့မြူမင်မင်းကဝေဖန်သွားတဲ့မှတ်ချက်ကိုတော့သူဘုံဝင်မကြနိုင်ပါဘူး။ရှီကနဲ့အားလုံးကိုခြုံပြီးတော့ပြောသွားခဲ့တာပါ။39မိန်းပါဝင်ဒီလို net တွေက net ပြေး6ထက်မှဝင်တဲ့ net တွေမဟုတ်ဘူးဗျ။စာပေကြမ်းကြမ်းနေတယ်မှာတော့အောက် net တွေလို့ဖော်ပြထားတယ်။ဇတ်သဘင်တွေကတော့ net စိမ်းကိုခေါ်ကြတယ်ဗျ။အေးအဲ့ဒီ net စိမ်းတွေအကြောင်းကိုတော့ တပင်တွေကြီးကအမြင့်ချင်အောင်ဆိုပြီးတော့ခေါင်းပေါင်းနဲ့စာထုတ်ပောင်းလူမျက်နာရှိတဲ့တရဝရီတို့လော့ုတ်ပြီးတော့ကကြတာဗျတကယ်ကတော့အယိုးကျက်ကျက်မျက်လုံးဟောက်ပက်နေပိတ်တာတွေဗျအမွေးထူထူနေရွက်ကာကာပိတ်တာတွေဒီလိုရုပ်တွေတိုင်းဆိုတော့ဘသူကစိတ်ဝင်စားမှလဲဗျရန်တော်တန်အောင်မှလဲမဟုတ်ဘူးလားအခုတော့ဗပုထုတဲ့လူကလည်းမျက်နာတွေကချောချောလတ်လတ်တွေတနာစရာလိုလိုဘာလိုလိုနဲ့မျိုးပိုင်ဝင်တော့ဖြစ်တာကြောင့်ဘာမှမငင်းဆန်လိုက်ပါဘူး သူကဩဇာအာဏာရှိတာပါ။ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေ၊ကိုယ်ဝင်မှုကကိုယ်ဝင်မှုဖြစ်ပြီးတော့ရှုပ်စိုးအောင်ထုတော့လေဘာဖြစ်သေးလဲ။ဦးချန်းသာကသူ့ရဲ့ဇကားတွေကိုစိတ်မဝင်စားပဲလောလောဆယ်တော့သူ့ကိုခဲမနေတာကတော့အမှန်ပါ။စူတောင်းချင်းကိစ္စပြီးတော့တာကြောင်းမတ်တက်ရဲလိုက်ပြီးတော့နကွန့်ရဲ့အပြင်ကိုထွက်လာတဲ့အခါမှာတော့အေးများတဲ့လင်းငင်းလေးတစ်ချက်ကခပ်ပြပြတိုက်ခတ်သွားပါလေ။နကွန့်ရဲ့ရှေ့မှာရှိတဲ့ကွက်လက်ကတော့တိတ်ဆိတ်ငြိမ်သက်လို့နေပြီး ရွှေရောင်ဒုတ်တိုင်ကြီးကတော့မာမာမမတ်နေပါအဲ့ဒီအချိန်မှာပဲဖျူဖြူရေးတဲ့တံတခိုးကသပင်နေလီထဲမှာလွင့်နေပြီးတော့ခနာကိုကတော့မိခလေးတယောက်ရဲ့အချိုးစားပါဘာလဲဟာမာဝေးမျက်လုံးမားတာလားလူကအခုတလောအားနေလို့လားမသိပါဘူးအမြင်အာရုံတွေကတိတ်ပြီးတော့မကောင်းတော့ပါဘူးတိတ်ချာကြည့်တော့လည်းဘာမှမရှိပါဘူးရုတ်တရက်ပဲအဝေးကခွေးဥဒံတဲတဲကိုကြားလိုက်ပြီးတော့ရှင်ထဲမှာထိတ်ကနဲဖြစ်သွားပါတယ်ဟင်သူထက်ပြီးတော့တွေ့ရလား စိတ်ထဲမှာခြိနေလားမသိပါဘူးဖြူဖြူရိပ်တဲ့တန်ကသူ့စီကိုလာနေပြီးတော့ခွေးဥတန်တွေကလည်းပူပူပြီးတော့ကျေလာခဲ့ပါတယ်။ရွာထဲမှာလည်းမြャချင်းမုံဆုံးနာကကြာသေးတာမဟုတ်ပါဘူး။စိတ်ထဲမှာတော့မသိ nga သလိုကြောက်စိတ်တွေကလွမ်းမိုးလာပြီးတော့ရာသမျဖះဆာတွေကိုရှုတ်ခတ်တွယ်တွယ်ရှောက်လာပြီးတကားကိုထေချပိတ်လိုက်ပါတယ်။သူချက်ချင်းအိပ်ပြောင်းမှာမဟုတ်ပါဘူး။ညလုံးထဲမှာတော့မြャချင်းမုံရဲ့ပုံရိပ်တွေကကြောက်စရာလို့ပဲမြင်နေခဲ့ပါတယ်။ ဟုတ်ပြီပါဗျာဒီနေ့မှပြည်သက်တွေနားဆင်ကြရတဲ့ဇလန်းလေးကတော့စာရေးသူမော်အီဂရီရေးသားထားတဲ့36កောင်တစီဒုတိယပိုင်းကိုနားဆင်ကြရပါပါဆက်လက်ပြီးတော့70បိုင်းကိုတင်ဆက်ပေး ਉ មកဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာဆက်လက်ស្អំញោနားဆင်អបិជាចបានអងបាប្រិយមារအားလုံးပဲសេះីចန္តាချင်းកូយីចម្မာချင်း ਨੇ ပြិសုံပြီးတော့ស៊ីបាលက်ឡាបាမျာ DJ លាទៅតែじゃပါစေဗျာ